မရန်ကုန်းမြို့နယ်တမိုင်းတရက်ကွက်နှင်လန်းသွယ်နှင့်အောင်ချမ်းသာဘုံကြီးချောင်းပေရှိကားပစ္စည်းဆိုင်ခန်းကိုအမှုကျန်းစီမှုဖေဖော်ဝါရီ18ရက်နေ့လယ်တနာရီခန်းကဖြစ်ပွားခဲ့ကြောင်းအခင်းဖြစ်နေရအနီးနေထိုင်သူတွေရဲ့ပြောကြားချက်အရသိရပါသည်။အမှုကျန်းစီခံရမှုဖြစ်စဉ်အတွင်းဆိုင်မလူတအူတရားရရှိကစေယုံတို့ပို့ဆောင်ခဲ့ကြောင်းဆိုင်ခန်းအားလက်တလုံးတွင်ပိတ်ထားကြောင်းအရိလန်အတွင်းနေသူတအူကပြောကြားခဲ့ပါသည်။သမိုင်းတရက်ကွက်နှစ်လန်းသွယ်နှစ်တွင်နေသူတို့ကမနေ့ကနေကင်းဘက်ကြီးဆိုင်ကဲနဲ့ဝင်စီးတာလို့သိရတယ်ပြီးတော့ရဲတွေရောက်လာတဲ့အဲ့ဒီနားမှာစစ်ဆေးကြပါတယ်အမှုကျန်းစီးတာကားဆိုင်ကတယောက်တရားရသွားတဲ့ဆေးုံပို့ပြီးလလောဆယ်တော့ဆိုင်ပိတ်ထားတယ်လို့ပြောကြခဲ့ပါတယ်ဒါအပြင်အမှုကျန်းစီးရမှာဆိုင်ကဲ3စီးဖြစ်လာရောက်ချင်းဖြစ်ကအခင်းဖြစ်ပွားပြီးနောက်လုံခြုံရေးတပ်ဖွဲ့ဝင်များရောက်ရှိလာကြောင်းရက်ကွက်အတွင်းနေသူတို့ကပြောကြခဲ့ပါတယ်ကားပစ္စည်းဆိုင်ကဲဟာအောင်ချမ်းသာဘုံကြီးချောင်းပေရှိအထက်မြင့်တိုက်ဤမြင်းကြီးတဲ့တိုက်ခန်းတွင်ဖွင့်ထားခြင်းဖြစ်ပြီးဖေဖော်ဝါရီ18ရက်မှာသွားရောက်စုံစမ်းရမှာပိတ်ထားတာကိုတွေ့ရှိရပါတယ်